မင်္ဂလာပါဗျဒီတစ်ခေါက်ကျွန်တော်ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်မပြောပြတဲ့ကြားပြီးဖြစ်တဲ့ကျွန်တော်တို့ VCV rep အကြောင်းလေးကိုကျွန်တော်တို့ပြောမယ်VCV rep မှာဒီတစ်ခါတော့ကျွန်တော် chord progression တွေဘယ်လိုရေးမလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောမှာဖြစ်ပါတယ်ခင်ဗျဒီမှာတော့ကျွန်တော် free module လေးနဲ့ပဲကျွန်တော်ရေးပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ module လေးခေါ်လိုက်မယ်ဘာခေါ်မလဲဆိုရင်ကျွန်တော် mixer လေးတစ်ခုခေါ်မယ်နော် VCO ခေါ်မယ်နော် VCV voltage control oscillator ဖြစ်ပါတယ်ခင်ဗျအတန်လေးထုတ်မှဖြစ်ပါတယ်သူဟာနဲ့ပေါ့နော်ပြီးသွားရင်ကျွန်တော်ဘာတက်ခေါ်မယ်ဆိုလို့ရှိရင်ကျွန်တော် clock လေးတစ်ခုခေါ်မယ် clock က tempo အတွက်နော် BPM ပေါ့နော် tempo အတွက်ဖြစ်ပါတယ်နောက်တစ်ခုကအဓိကကျွန်တော်ဒီမှာ chord progression ကိုဘာနဲ့လုပ်မလဲဆိုလို့ရှိရင် progress နဲ့လုပ်မှာဖြစ်ပါတယ်ဒီကောင်နဲ့ကျွန်တော်လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ထုံးစံအတိုင်းเนาะဒီကျွန်တော်အရှိမတော့ကျွန်တော် VCV rep အကြောင်းလေးတွေเนาะနည်းနည်းပပကျွန်တော်တင်ခဲ့ဘူးလေဗျအဲ့ဟာလေးတွေကိုကျွန်တော်တို့ခုမှစပြီးတော့ဒီဟာလေးကိုကြည့်ပြတယ်ဆိုလို့ရှိရင်တော့အဲ့ဟာလေးတွေပါထပ်ပြီးတော့လေ့လာလိုက်မယ်ကြည့်မယ်ဆိုလို့ရှိရင်တော့ဒီ VCV rep ကဘယ်လိုသုံးလို့ရလဲဆိုတဲ့ဟာလေးဘယ်လိုသုံးပါလဲဆိုတဲ့ဟာလေးပေါ့နော်အဲ့ဟာလေးကိုတွေ့မှာဖြစ်ပါတယ်အဲ့တော့ကျွန်တော် mixer ရဲ့ output ကိုကျွန်တော်တို့ဒီမှာကျွန်တော် output တွေကို join မယ်ပြီးသွားရင်เนาะဒီ VCO အတွက်ကိုကျွန်တော် sine wave ကိုပဲကျွန်တော်သုံးပြမယ်ဒါမှမဟုတ် saw wave ကိုပဲကျွန်တော်သုံးပြမယ်เนาะ saw wave ကိုကျွန်တော် mixer လေးကိုထည့်မယ်เนาะOkay ပြီးသွားရင်ကျွန်တော်ဒီ progress ကိုကျွန်တော်တို့ progress နဲ့ဒီ voltage VCO တွေနဲ့ကျွန်တော်တို့ချိန်မှာဖြစ်ပါတယ်ခင်ဗျ Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီဘာချိန်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာเนาะ full power octave နဲ့သူ့ရဲ့ဒီကိုကျွန်တော်တို့ချိန်မယ်နော်ဒီကအထွက်ကကျွန်တော်ဒီထဲကိုဝင်မှာဖြစ်ပါတယ်ခင်ဗျာ VCO ထဲကိုဝင်မှာဖြစ်ပါတယ်နော်သူ control သွားလုပ်မှာပေါ့နော်ဒီ VCO ကိုကျွန်တော်တို့ကဒီ chord progression အတိုင်းကျွန်တော်တို့သွားချင်တာဖြစ်တဲ့အတွက်ကြောင့်အဲ့မှာဒီနော် VCO ရဲ့ full power octave ထဲကိုကျွန်တော်တို့ဒီ progress က output ကထုတ်ထားမှာဖြစ်ပါတယ်ပြီးတော့ရင် tempo အတွက်ကိုကျွန်တော်တို့ကဒီနော်ဒီ clock နဲ့ကျွန်တော်တို့သွားချိန်ပါပေါ့နော်ချိန်မယ်အဲဆိုရင်ဒီကောင် progress ကဒီမှာစပြီးအလုပ်လုပ်နေပြီเนาะအနီလေးချိန်မှတွေ့ပါလိမ့်မယ်เนาะ tempo မြန်သလိုပေါ့เนาะအခုကျွန်တော်တို့ original သူတိုင်းပဲဆို115ကိုပဲကျွန်တော်တို့ထားတာပေါ့เนาะ okay အဲ့တော့ chord တွေဘယ်လိုပြောင်းမလဲဒီ step တွေကိုဘယ်လိုပြောင်းမလဲဆိုတော့ကျွန်တော်ဒီမှာ step ကိုဒီဘက်မှာပြောင်းလို့ရတယ်ကျွန်တော် 4 step လေးထားလိုက်မယ်เนาะ4 step ဆိုလို့ရှိရင်ဒီ၄ခုပဲသွားနေလိမ့်မယ်အောက်က၄ခုကမပါတော့ဘူးเนาะ chord တွေအတွက်ကိုကျွန်တော်ဘယ်လိုပြောင်းမလဲဆိုလို့ရှိရင်ဒီဘက်မှာကျွန်တော်တို့ chord ပြောင်းလို့ရတယ်เนาะ root မှာเนาะဘုံမှာDเนาะ B ကိုမှာ major minor ပြောင်းမယ်ဆိုလို့ရှိရင်ဒီမှာ type ရှိတယ်เนาะ major minor 7ဘာညာအစရှိသဖြင့်ကျွန်တော်ဒီ type မှာကျွန်တော်ပြောင်းလို့ရတယ်เนาะပြီးပါရင်ကျွန်တော်အောက်က G ကျွန်တော်ပြောင်းမယ်เนาะG ပြီးသွားရင်ဒီမှာ A ပြောင်းလိုက်မယ်နောက်ဒီမှာ inversion တွေပြောင်းလို့ရမယ်เนาะအခုကျွန်တော်အတန်လေးစားထုတ်တော့မယ်တကယ်လို့မိတ်ဆွေတို့အနေနဲ့ကျွန်တော်ဒီ mixer ကိုကျယ်တော့မယ်ပေါ့နော် headphone တွေပါတက်ထားတယ်အရင်အကျယ်ဆိုအတန်လေးနည်းနည်းတိုးပြီးတော့နားထောင်ကြည့်ပါเนาะ ear လေးဟိုဖြစ်မှာဆိုเนาะဒီမှာဒါဆိုတော့ကျွန်တော် chord လေး chord progression ရပြီဒါကြောင့် root ကို root position ကိုเนาะဒီမှာကိုယ်ပိုင်ကိုကျွန်တော်တို့ပြောင်းကြည့်မယ်ဒါကတော့ကိုယ်ပေါ်မှာပို့ပြီးတော့เนาะခုနကကျွန်တော်အရင်လိုဖြစ်သွားတာပေါ့เนาะ octave ကပြောင်းကြည့်မယ်เนาะ sine wave ကိုပဲကျွန်တော်သုံးကြည့်မယ် triangle လေးနဲ့ဆိုလည်းဆင်ပြေဒီဘက်ကကျတော့ဒါ inversion ဖြစ်ပါတယ်เนาะဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒီ chord progression လေးတစ်ခုပေါ့
နော် D B minor နော် G A ဆိုတဲ့ chord progression တွေကိုကျွန်တော်ရေးပြီးသားဖြစ်ပါပြီအဲ့ကနေမှကျွန်တော်အရှင်းမပြခဲ့တဲ့ sequence တွေ trans sequence တွေပိုင်းနဲ့ပေါင်းလိုက်မယ်ပါညာဆိုရင်ကျွန်တော်ဒီမှာနော်ဒီ chord လေးတစ်ခု progression